အိန္ဒိယသမုဒ္ဒရာကျွန်းစုအနေမှာဖေဗရူလာ25ရက်တောက်ကြနေ့ကလူဆလေးဦးလိုက်ပါလာတဲ့လေယာဉ်တစ်စီးပြတ်ကြခဲ့ပြီးကိုမိုရော့ရှိကေဇေးသမားတွေကအသက်ရှင်ကျန်ရစ်သူတွေကိုရှာဖွေဖို့ကြိုးပမ်းနေကြပါတယ်။အဲလိုက်အေဘီအေဗီယေးရှင်းလေကြောင်းလိုင်းပိုင်းအသေးစားဆက်နားလေယာဉ်ဟာမြို့တော်မော်ရိုနီနဲ့မိုဟယ်လီကျွန်းပေါ်ရှိ ဖုန်ဖုန်နီမြို့ကြားပြန်တန်းလာစဉ်မှာ၎င်းရဲ့ဥဒိယလမ်းကြောင်းကနေတင့်တဲ့သမ6မိုင်အကွာမှာရေဒါကနေပျောက်ကွယ်သွားခဲ့ကြောင်းပြောကြားခဲ့ပါတယ်။ရှာဖွေကယ်ဆယ်ရေးအဖွဲ့တွေဟာဂျိုအီစီကင်ရမ်းမှာလေယာဉ်ရဲ့အပျက်စီးတွေကိုစတင်တွေ့ရှိခဲ့ပြီးပြတ်ကြတာကိုအတည်ပြုခဲ့ပါတယ်လို့ကိုမိုရော့စ်တေယူပို့ဆောင်ရေးဝန်ကြီးဌာနကထုတ်ပြန်ကြမှာဖော်ပြထားပါတယ်။ခီးတဲ့စနေဦ
Moros Asoyaga Pyocha Kebari, Jiran Ye Yashi, Abdel Kida Muhamega, Liam Chajaya Niago, Spibo Tonsen Silo Kebi, Kidem Yane Tassani Pisi Chugu, Suzong Zigajang, Pyocha Kebari, Manapyama, Shahwe Murigo, Sello Tabame, Alone Matu de Yue, Nyolinja Shibarelo, Laganga Selep Pyocha Kebari.